မင်္ဂလာပါရှင်2022ခုနှစ်နိုဝင်ဘာလ19ရက်နေ့တွင်မိုးလေဝသနှင့်ဆလာဗီရာသတင်းများကိုနေပြည်တော်မိုးလေဝသနှင့်ဆလာဗီရာညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညပူချိန်အခြေအနေများမှာကချင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာနိုဝင်ဘာလရဲ့ပုံမှန်ပူချိန်တို့အောင်3ဒီဂရီဆက်စီယက်မှ4ဒီဂရီဆက်စီယက်ထိနေစကန္နလီသားကြီးအထက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနိုဝင်ဘာလရဲ့ပုံမှန်ပူချိန်တို့အောင်1ဒီဂရီဆက်စီယက်လျှော့နေခဲ့ပြီးရခိုင်ပြည်နယ်စကန္နလီသားကြီးအောက်ပိုင်းမန္လေးတိုင်းဒေသကြီးကယားပြည်နယ်နဲ့မွန်ပြည်နယ်တို့မှာနိုဝင်ဘာလရဲ့ပုံမှန်ပူချိန်တို့ထံ1ဒီဂရီဆက်စီယက်နဲ့နေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းနဲ့ရှေးပိုင်းတို့မှာနိုဝင်ဘာလရဲ့ပုံမှန်ပူချိန်တို့ထံ3ဒီဂရီဆက်စီယက်မှ4ဒီဂရီဆက်စီယက်အထိပိုခဲ့ကကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာနိုဝင်ဘာလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူကြတဲ့ညပူချိန်များမှာဟာခမြို့မှာ၄ဒီဂရီဆက်စီယက်၊တီးထိပ်မြို့မှာ၆ဒီဂရီဆက်စီယက်၊ပူတောင်မြို့မှာ၈ဒီဂရီဆက်စီယက်နဲ့မချမ်းဘော်မြို့၊တွန်းဆန်မြို့နဲ့ဟုံမလင်းမြို့တို့မှာ၁၀ဒီဂရီဆက်စီယက်စီလိုဖြစ်ကြပါတယ်။အနိုင်ဆုံးပူချိန်စံချိန်တဲ့အနေနဲ့ကတော့ဒီကနေ့မနက်မြန်မာစံတော်ချိန်၆နာရီခွဲအချိန်တိုက်ခွာချက်များအရဟုံမလင်းမြို့မှာ 9.5 ဒီဂရီဆက်စီယက် 49.1 ဒီဂရီဖာရင်ဟိုက်အောင်နိုဝင်ဘာလရဲ့အနိုင်ဆုံးပူချိန်စံချိန်သေးဖြစ်ပါတယ်။ရခိုင်စံချိန်ဟောင်းမှာ 10 ဒီဂရီဆက်စီယက် 50 ဒီဂရီဖာရင်ဟိုက်ဖြစ်ပြီး 2005 ခုနှစ်နိုဝင်ဘာလ 30 ရက်နေ့ကတိုက်ထွာရရှိခဲ့ပါတယ်။မှတ်သားဝယ်ရာမိုးရေချိန်များမှာလောင်လုံးမြို့မှာ 1.46 လက်မခရမ်းမြို့မှာ 1.26 လက်မဝါခင်မမျိုးမှာ 1.36 လက်မမော်လမြိုင်ကျုံမျိုးမှာ 3.94 လက်မတထုံမျိုးမှာ 3.93 လက်မရန်ကုန်မင်္ဂလာတုံမျိုးနယ်မှာ 3.62 လက်မပင်လောင်းမျိုးမှာ 3.59 လက်မနဲ့ပိုကလေးမျိုးမှာ 3.48 လက်မတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လဲတနအီခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းရရှိတဲ့ပုံရကပ်လီပင်လယ်ပင်နဲ့မင်္ဂလာပင်လယ်တို့မှာတိမ်သိမ်းတွေမှာတိမ်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာကလည်းတပြည်လုံးမှာတိမ်သိမ်းတွေမှာတိမ်ထူထပ်နေရကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာလေပြင်းအားလျော့နေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်အခြေအနေများကိုတင်ပြပါမယ်ရှင်မင်္ဂလာပင်လယ်အခြေအနေမှာဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုင်းထွာချက်များအရမင်္ဂလာပင်လယ်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့အာကောက်နယ်လေပြင်းရဲ့ယုံဟာဆက်လက်တရှိနေပါတယ်။အဆိုပါအာကောက်နယ်လေပြင်းရဲ့ယုံဟာအနောက်နောက်မြောက်ဘက်သို့ရွေ့ရှာနိုင်ပြီးနောက်24နာရီတွင်မင်္ဂလာပင်လယ်အနောက်တောင်ပိုင်းနဲ့ရင်းနှီးဆက်စပ်လျက်ရှိတဲ့မင်္ဂလာပင်လယ်အနောက်လယ်ပိုင်းတို့မှာမုန်တိုင်းငယ်ဖြစ်သောတဖြည်းဖြည်းအာကောက်လာနိုင်က22ရက်စက်တလ2022ရက်နေ့မှာအိန္ဒိယနိုင်ငံတမီနာဒူပူရူချယ်ရီနဲ့အင်နာဘရာဒေတောင်ပိုင်းကမ်းခြေအနီးသို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။ကပ်လီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာတိမ်သိမ်းတွေမှာတိမ်ထူထပ်နေပါတယ်။မြမပင်လယ်ပြင်မှာမြမကန်ဝဲတစ်လျှောက်နဲ့ကန်လွန်ပင်လယ်ပြင်တို့မှာတခါတရံမူးသက်လေပြင်းများကြာရောက်ပြီးလှိုင်းသိမ်းတွေမှာလှိုင်းကြီးနိုင်ပါတယ်။မူးသက်လေပြင်းကြာစဉ်ရေပြင်းမြေပြင်းလေးအားတနအာရီကိုမိုင်30မှ35မိုင်တိုက်ခတ်နိုင်ပါတယ်။လှိုင်းမြေမှာမြမကန်ဝဲတစ်လျှောက်နဲ့ကန်လွန်ပင်လယ်ပြင်တို့မှာခုနှစ်ပေမှာကိုပေကန်ရှိနိုင်ပါတယ်။မနက်ဖြန်မနက်ထီခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကန္နဒေသကြီးထပ်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာတိမ်သိမ်းတင်းဖြစ်ထုံပြီးချင်းပြည်နယ်စကန္နဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနေပြည်တော်နဲ့မန္လေးတိုင်းဒေသကြီးတို့မှာနေရာကွက်ကြောင်းရခိုင်ပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာကြကြိမ်နဲ့အေရရီတိုင်းဒေသကြီးရှမ်းကုန်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ဝိုင်းနဲ့ရှေးပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်မိုးထစ်ချုံရွာပါမယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလာဗေဒခံမှန်းချက်များကိုတင်ပြပါမယ်ရှင်။
Muli wadane salavida dremia web shibari. Kosei na pia jama chana jabadishin.